နောက်ဆန်းစုကြည်ရဲ့လူဝက်ချက်အပ်ဦးရင်အမှုကိုမြပြည်တော်ကောင်စီဝင်းအတွင်းမှာတည်တံ့ဖွင့်လှစ်ထားတဲ့တရားရုံးကိုစတင်မှာ၃၀မှာစတင်ပြောင်းချိန်စစ်ဆေးချိန်မှာတရားဝင်ကိုရှေ့နေဝင်ဝင်ကန့်သက်ခံရတာကြောင့်တရားစွဲခံသူရဲ့အခွင့်အရေးချုပ်ပေါက်ခံရတာဒီကြောင့်ရှေ့နေဖွဲကပြောပါတယ်။အမှုတွင်၅ဦးအထိပါဝင်တဲ့ဒီအမှုအတွက်လိုက်ပါဆောင်ရွက်မဲ့ရှေ့နေ၅ဦးစလုံးရောက်လာပြီးတရားဝင်မှာနေရာခက်ခဲရှိကြောင်းအမှုသတိမြို့နယ်ရဲစခန်းမှုကအကြောင်းပြခဲ့တယ်လို့နောက်ဆန်းစုကြည်ရှေ့နေဖွဲ့ဝင်တူဖြစ်သူဦးကြည်ဝင်းကပြောပါတယ်။ထောင်နယ်စလင်းနေတီချမှတ်နိုင်တဲ့ဆိုးရလှုပ်ဝက်အဥပဒေပုံမှန်အသုံးမဆောင်တဲ့ကန့်ငယ်အမှုမှာမျိုးသားဒီမိုကရေစီဖွဲ့ချုပ်အစိုးရလက်ထက်စီဝါရေးအကြံပေးဩစတြေးလျနိုင်ငံသားရှောင်းတာနယ်ကိုအဓိကတရားခံအဖြစ်စစ်ကောင်စီကတရားစွဲဆိုထားပြီးဒေါက်ဆန်းစုကြည် NLD အစိုးရရဲ့စီမံကိန်းနဲ့ပဏာရေးဝန်ကြီးတွေဖြစ်တဲ့ဦးကျော်ဝင်းဦးစိုးဝင်းဒုဝန်ကြီးဦးစောအောင်တို့ပါဝင်ပါတယ်တေခွင်ရှိရာပရုံကိုမဝင်ပြီးရဲတွေကကန့်သက်လိုက်တာကြောင့်ဒေါက်ဆန်းစုကြည်ရှိနေ၅ဦးအနက်ဒေါက်ဆန်းမလာညိုးနဲ့အခြားသူသာတရားခွင်ဝင်ဖို့ဆုံးဖြတ်ခဲ့ရပြီးချားရှိနေတွေကခြံရက်နေခဲ့ရကြောင်းပြောပါတယ်သူကပြောတာတော့အခက်အခဲရှိလို့ပေါ့နီးဟိုကနေအရေးပါတဲ့ဒီလိုပဲဟိုလုပ်ပြီးပါပေါ့ဒီကနေ့ကတော့ဟိုလည်းမရှိဘူးညောဆက်မှလည်းမဟုတ်ဘူးပေါ့အဲ့လိုပြောပါတယ်ပြောတဲ့အခါကျတော့ကျွန်တော်တို့ကမိုးအနေနဲ့ကတော့ဒါပါဝါတင်ထားတဲ့လူတွေဖြစ်တယ်ပါဝါတင်ထားတဲ့ရှိနေတွေကအကုန်လုံးဟိုဟိုအမှုတွေကလည်းကြော်ပေးတာဆိုတော့ဒီအမှုတွေနဲ့ပြေဖို့တော့ခါသူ့တို့ဆောင်ရွက်ဖို့အကုန်လုံးပြန်လူရယ်ပေါ့ဗျာကျွန်တော်ရှင်းပြကြပါမယ်ဒါပေမဲ့ဟိုသူကလည်းပဲဟိုအထက်ကိုလှမ်းလှမ်းပြောနေပြီးတော့ဟိုဖြစ်တဲ့အခါကျတော့သိပြီးတော့ဟိုအထက်ကလည်းဟိုဖြစ်ချင်တယ်ဆိုတော့ဖြုတ်စီချင်တယ်ဆိုတော့ဟိုကျွန်တော်တို့ကဟိုလုပ်ပေးလိုက်ပါတယ်ကျွန်တော်တို့ဘက်ကဒီကရှော့ပါလေရှောင်းနေတဲ့ဘက်ကနေအမှုလိုက်ဖို့ရောက်လာသူတွေနဲ့တူဦးကျော်ဝင်းအတွက်အမှုလိုက်ခွင့်လက်မှတ်မယူရသေးတဲ့ရှေ့တွေ၅ဦးဦးစိုးဝင်းရဲ့၃ဦးမှာရှေ့နေအဖွဲ့တွေက၂ဦးသာတရားခွင်ရှိရာပြည်ဝင်ကိုဝင်ခွင့်ရခဲ့ပြီးဦးဆောင်ရဲ့ရှေ့နေအဖွဲ့ကတော့ရှေ့တစ်ဖက်ရုံချင်းမှတာလာမှဖြစ်ကြောင်းသူကဆက်ပြောပါတယ်။ဒါပေမဲ့ရဲတွေဟာပြည်ဝင်ကိုဝင်ခွင့်ပြုတဲ့ရှေ့နေ၁၀ဦးစလုံးဝင်ခွင့်မပြုဘူးဆိုပြီးဒခိနခရိုင်တရားသူကြီးဦးရဲလုံကကန့်သက်ခဲ့ပြန်ကြောင်းဒေါန်ဆန်းစုကြည်ရှေ့နေအဖွဲ့စီကသိရပါတယ်။သတက်ခံသူတူမှာရှေ့နေတယောက်သာတရားခွင့်ကိုဝင်ခွင့်ရရှိခဲ့ကြောင်းဦးခမောင်စောကပြောပါတယ်။အခုအဲ့လိုကန့်သက်ထားတယ်ရှင်းနေကြောင်းလို့ပြောတယ်ပေါ့ဗျာနော်တရားသူရဲ့အဲ့ဒီရှင်းနေဝင်ဝင်ကန့်သက်တာနဲ့ပတ်သက်လို့ရတော့ပြည်ချင်းကမင်းတို့စီရင်ပေးလို့ရဲဝင်ပါညွှန်ကြားတယ်လို့ပြောပါတယ်ပြုတ်ခွင့်ကိစ္စအရမှာပုံမရလေးပါဘူးရှင်းပတ်ရုံချင်းမှာရှင်းနေအလုံးကိုဝင်ခွင့်မပေးဘဲစွတ်စွဲခံရသူတူမှာရှင်းနေနှစ်ဦးလုံးဝင်ခွင့်ပြုမယ်လို့ကြားသိရကြောင်းဥက္ကမောင်စောကဆက်ပြောပါတယ်အဲ့လိုကန့်သက်တာကတော့ဒါဟိုဥပဒေမှာလည်းမရှိဘူးရအဲ့လိုကန့်သက်ရမယ်လို့နော်ကျွန်တော်တို့ကဟိုဒါကလည်းဒီလိုချင်းကတော့ဟိုရဲအနေနဲ့ဒါဖြစ်လို့ကျွန်တော်ကလည်းသူမချာချာမပြောတာဒါပေမဲ့ရုပ်ကြာအရှင်လာရင်တခုဖြစ်လာဒီဒီတစ်ခေါက်ဖြစ်တာကအကြောင်းပြတဲ့မခိုင်ဘူးကြီးရဲအဲ့လိုပဲကျွန်တော်ကယူဆပါတယ်ဟဲ့ချင်းနေလို့ဒီကတော့ဒီလိုယူဆတယ်ဟုတ်ကဲ့အခုတည်းရဲ့ဟိုအောင်လေဟိုဖြစ်တာလေးကခုန်ကြီးပဲနော်အဲ့တော့သူကသူဆယောက်ကြီးရေးပြမှာပေါ့ဗျာဟောသူကိုယ်ကလည်းဒါသူဆယောက်ကအခုမှဘုံပါပေါ့ဆရာမအဲ့ဒါနေရာထိုင်ခြင်းကိုအကြောင်းပြကန့်သက်တာ။မှုတွေတွေနဲ့ရှင်းနေအဖွဲ့တည်တံ့တွဲဆုံဆွေးနွေးခြင်း။ရှောင်းတာနယ်အတွက်တကယ်ပြန်ထားခွင့်ပေးမပေးကိစ္စတွေကိုတော့လမဲတစ်ဖက်ယုံကြည်မှကြားနာမယ်လို့တရားသူကြီးဦးရဲလွန်ကထပ်မံချိန်ဆခဲ့ကြောင်းသိရပါတယ်။ဒီကနေ့တရားခွင်မှာရှောင်းတာနယ်ကိုစစ်ကောင်စီကတဘာတဲ့တရားဆွဲဆိုထားတဲ့လူမျိုးကြီးရဲ့ဆန်ရပုံမှန်ကိုစစ်ဆေးခဲ့ခြင်းရှိမရှိကိုတော့တခြားအတိမပြုနိုင်သေးပါဘူး။အနာသိမ့်ပြီးတဲ့နောက်စစ်ကောင်စီကဒေါန်ဆန်းစုကြည်ကိုဥမာပေါင်းဆက်တက်မှုနဲ့အမှုဖွင့်ထားပြီးအဲ့ဒီတဲကဆယ်မှုကိုနေပြီးတော့ကောင်စီဝင်းအတွင်းတည်တံ့ဖွင့်ထားတဲ့တရားရုံးမှာပတ်စင်တနင်္လာအင်္ဂါမှာ9မှု၊တာလာပရင်းနေ့မှာ2မှု၊နှစ်ပတ်တစ်ကြိမ်တောက်ကြနေတိုင်းမှာ4မှုရုံးထုတ်ဆက်စည်းနေတာဖြစ်ပါတယ်။ရခုံတိုင်းတရားလွှတ်တော်မှာဆွဲဆိုထားတဲ့အင်္ဂရိမှု2မှုကိုတော့စစ်ကောင်စီကဘယ်လိုဆက်စည်းမယ်ဆိုတာတော့ဒီမပြုတ်နိုင်သေးပါဘူးခင်ဗျာ။